ఈకమాటుమయ్య వీరముఖా వజియా ఊరా కేతో అసే అశ్యం వే పియా యువాజా సైమే ဆဘူရဲ့တရှောင်းမှာဖြင့်နာနာရှိဆရာအတွင်မာရင်ကြောင့်ရခုဆုံးမဲ့တချင်းကတော့ရှစ်တာနာတလာရကြောင်းမူတဲ့ပတ်စာကောင်းကောင်းတက်ပြီးတော့ Yes.